အားလုံးပဲမင်္ဂလာပါရှင်နန် e-floss မှာကြိုဆိုလိုက်ပါရနော်ဒီနေ့မှာတော့နန်ကအီဂျာကွေးကို yeast တို့အမိုနီယာတို့မပါဘဲနဲ့လှုပ်ရှားကြည့်မယ်နော်နန်ကတော့ပေါင်မုံကြုံကိုအသုံးပြုထားပါတယ်မိမိကအထွေထွေသုံးကြုံနဲ့လှုပ်ချင်တဲ့ဆိုရင်လည်းရပါတယ်နော်တကြားလိုပါမယ်စားလိုပါမယ် baking soda လိုပါမယ်နောက်ပြီးတော့ baking powder လေးလည်းအသုံးပြုပါမယ်နော်စီလိုပါမယ်ဘယ်စီမဆိုသုံးလို့ရတယ်ပေါ့နော်ပြီးတော့လို့ရှင်တော့ရေလေးရဲ့လိုပါမယ်ဂျုံမုံကိုတော့နန်းကထမင်းစားစွန်းနဲ့10စွန်းလောက်အသုံးပြုထားပါတယ်အဲ့ဒီအလေးချိန်ကပေါ့နော်150 grams လောက်တော့ရှိပါလိမ့်မယ်ဂျုံနဲ့ချိန်ပြပြီးတဲ့နောက်မှာတော့နန်းဒီဂျုံမုံလေးကိုစကားလေးနဲ့စစ်ချမယ်ပေါ့နော်စားလက်ဖက်စားစွန်းနဲ့တစ်စွန်း baking soda လက်ဖက်စားစွန်းနဲ့ဇွန်းဝက် baking powder ကတော့လက်ဖက်စားစွန်းနဲ့တစ်စွန်းထည့်ပါတယ်အားလုံးကိုစကားချပေးလိုက်ပါမယ်တကြားထမင်းစားစွန်းနဲ့တစ်စွန်းမမောက်အသုံးပြုထားပါတယ်တကယ်လို့အချို့ကြရင်တော့ပို့ထည့်လို့ရတယ်လက်ဖေးနဲ့တို့စားမယ်ဆိုရင်တော့ short ထည့်ပေးပါနော်စီထမင်းစားစွန်းနဲ့တစ်စွန်းထည့်ပါတယ်ပြီးရင်အားလုံးကိုတမအောင်မွေပေးပါမယ်နန်းဒီနေ့လုံးမဲမုံကနဲတဲ့အတွက်ကြောင့်မလို့ပေါ့နော်ကြက်ဥကိုတဝက်လောက်ပဲထည့်မယ်မုံနယ်ကိုတန်းမခောက်ပဲနေပေါ့နော်အပြင်မှာခောက်ပြီးတော့မှနန်းထည့်ပေးပါမယ်ကြက်ဥပုတ်တာတွေဖြစ်မှာဆိုလို့ပေါ့နော်ပြီးရင်တော့နန်းတို့လက်ပြောင်ဆေးတုပ်ပြီးတော့မှဂျုံလေးကိုနယ်ပေးပါမယ်ရှေးကိုတော့နန်းကတောက်ရည်ရိုးရိုးရည်ပေါ့နော်အဲ့ဒါကို65မီလီထည့်ပါတယ်တခါတည်းအကုန်လုံးမထည့်ပါဘူးနည်းနည်းချင်းစီထည့်ပြီးတော့နယ်ပေးပါမယ်နော်ဂျုံပေါ်မှာမူတီးပြီးတော့ရေထည့်ရတဲ့အချိုးစားလေးကနည်းနည်းလေးတော့ကွာတတ်ပါတယ်ဒါကြောင့်မို့လက်စမလွန်အောင်လို့ပေါ့နော်နည်းနည်းချင်းစီထည့်ပြီးတော့ပဲနယ်ပေးပါမုံကနေနဲ့လက်ကိုကတ်တယ်ဆိုတော့ဂျုံမုံလေးဖြူဖြူပြီးတော့နယ်ပေးနိုင်ပါတယ်နန်းကတော့လက်ဖနှောင်လေးနဲ့တွန်းပြီးတော့ဂျုံကိုတေချာနယ်ပေးပါတယ်ဂျုံကို15မိနစ်လောက်နေပြီးတဲ့အခါမှာပေါ့နော်ရေစိုးဝစ်လင်းနဲ့အုပ်ပြီးတော့ခဏလောက်နိုင်ဝက်လောက်လေးနားပေးပါတယ်15မိနစ်လောက်ကြာပြီးတဲ့အခါမှာမုံသားလေးကိုဖွင့်ကြည့်လိုက်တော့မုံသားလေးကရေကိုစုပ်ယူပြီးတော့မှတော်တော်လေးကိုနှက်နေပြီပေါ့နော်ဒီတစ်ခေါက်မှနန်းတို့ခဏလောက်လေးနေပေးပါမယ်ဒီဂျုံသားလေးတော်တော်နက်လာတဲ့အနေထားရောက်ပြီဆိုရင်သူ့ကိုပလတ်စတစ်လေးနဲ့ပေါ့နော်လေလုံအောင်ပတ်ပြီးတော့မှနန်းကရေခဲတက်တာထဲမှာပေါ့နော်တညထည့်ထားလိုက်ပါတယ်ဘာလို့ဆိုနန်းကမနဲ့အစိုးကြီးထပြီးတော့ကြော်စားမှာမို့လို့ပေါ့နော်ပြီးရင်တော့သူ့ကိုလေလုံအောင်ပေါ့နော်ဘူးပြစ်ပြစ်ဒီလိုပလတ်စတစ်ပဲဖြစ်ဖြစ်တိတိကျကျလေလုံအောင်တော့တင်ပေးရပါမယ်မိမိကမနက်စာအစာပြေဘူးပေါ့နော်ဒီလိုလက်ဖိတ်နဲ့အကြကွေးနဲ့စားမယ်လို့စိတ်ကူးရှိရဆိုရင်ညရဲကရေခုလိုပြုတ်လုပ်ပြီးတော့မှမနက်ကျရင်ထပြီးအစင်သင်းကြော်စားလို့ရပါတယ်နန်းကတော့ဒါဂျုံနေမဲ့အခင်းလေးပေါ့နော်မှန်အခင်းလေးပါသူ့ပေါ်မှာနန်းတို့ဒီမနက်ကိုထုတ်လာတဲ့ဒါဂျုံသားလေးပေါ့နော်တော်တော်လေးနှက်နေပြီပျော့အီလေးလည်းရှိပါတယ်ဂျုံကလေးတလက်လို့မရဘူးပေါ့နော်မာသွားလို့မရဘူးပေါ့နော်မာသွားလို့ရှိရင်တိတ်ပြီးတော့စားလို့မကောင်းပါဘူးအဲ့လိုမမာစေဖို့ကတော့မိမိကလေးလုံးအောင်ထုတ်ပြီးတော့တင်ထားဖို့လိုအပ်ပါတယ်မိမိအိမ်မှာဂျုံနေခင်းဖို့အပြားမရှိဒီလိုဖန်ပြားပေါ်မှာနေပြီးတော့လှုပ်လို့ရပါတယ်ကြာကွေးလဲပြီးတော့ထဲမဲ့ပန်းလေးကိုလည်းဂျုံစင်နဲ့လေးဖြူထားပါမယ်မုံသားလေးကိုဒေါင်းမန်စထရူဂန်ပုံစံလေးပေးပြီးတော့မှအပေါ်ကနေမိမိအစင်ပြပလင်းတို့ပေါ့နော်စသဖြင့်ရိုလာတို့လေးနဲ့လိမ့်နိုင်ပါတယ်ဒီဂျုံများလေးကိုပေါ့နော်1စင်တီမီတာအထူအလောက်ရှိတဲ့အထိပေါ့နော်ခြံပြီးတော့လိမ့်ပေးပါမယ်ပြီးသွားလို့ရှိရင်တော့နန်းကဒါလေးကိုပေါ့နော်တလက်မပြားလောက်ကလေးတွေဖြက်ပြီးတော့ဒါဖဲ့ပေးပါတယ်တုံသားကိုဒီပလင်းလေးနဲ့လိမ့်တဲ့အခါမှာပေါ့နော်တအားကြီးပြီးတော့မလိမ့်ပါနဲ့နော်အဲ့ခါကြလို့ရှိရင်မုံကမပွားလာတာမျိုးတွေဖြစ်တတ်ပါတယ်ပြီးသွားရင်တော့ဒီအီဂျာကွေးရဲ့အလေကောင်လေးကိုအရာလေးပေးပြီးတော့ပေါ့နော်တစ်ခုကြားစီရေစွတ်ပေးရင်ရပါပြီပေါ့နော်ရေလေးအနှဲငယ်စွတ်ပေးမှလည်းမုံကတစ်ခုနဲ့တစ်ခုကတ်မှာဖြစ်ပါတယ်ပြီးသွားရင်တူညီတဲ့မုံလေးတွေအချင်းချင်းကိုနှစ်ခုထပ်ပေးပါမယ်ဒီဟာလေးကိုနှစ်ခုထပ်ပြီးပြီဆိုတော့နန်းကအပေါ်ကနေပြီးတော့သူ့ကိုပေါင်းပြီးတော့မှအရာလေးထပ်ပေးလိုက်ပါတယ်ပြီးသွားရင်ဒီအစင်နဲ့လှုပ်ထားတဲ့ဘန်လေးထဲမှာထည့်ပြီးတော့မှအဝတ်ကလေးနဲ့အုပ်ပြီးတော့နိုင်ဝက်လောက်ခဏလောက်နှပ်ပေးပါတယ်နန်းတို့အိမ်ကြော်တဲ့တဲဦးနဲ့ပေါ့နော်မဆန့်ဘူးဆိုလို့ရှိရင်အခုလိုမျိုးလေးနှစ်ပိုင်းဖြတ်ပြီးတော့ကြော်နိုင်ပါတယ်ဒီနိုင်ဝက်လောက်အနာပေးပြီးသွားပြီဆိုလို့ရှိရင်တော့နန်းတို့တဲဦးရဲ့ကိုစီထည့်မယ်မီးအလဲအလက်ကလေးပူရမယ်ပေါ့နော်မီးပူလာတဲ့အချိန်မှာနန်းတို့အီဂျာကွေးလေးကိုဒီလိုမျိုးဆွဲပြီးတော့မှကြော်ပေးရပါဖြစ်ပါတယ်ဆွဲတဲ့အခါမှာလည်းအဖျားကနေမကင်ရဘူးပေါ့နော်နည်းနည်းအလဲဘက်ကကင်ပြီးတော့မှဆွဲပြီးကြော်ပေးပါမဆွဲဘဲနဲ့ကြော်လို့ရှိရင်လည်းထင်သလောက်မပွားဘဲနဲ့ဖြစ်တတ်ပါတယ်နန်း
န်းတို့က yeast တို့ ammonia တို့မထည့်ထားဘူးပေါ့နော်ပွားစီတွေအထူးတလဲမထည့်ထားတဲ့အတွက်ကြောင့်မလို့ကြော်တဲ့ခါမှာနည်းနည်းလေးဂယူးဆိုင်ပြီးကြော်ပြရပါမယ်။ तू ကဒီပွားစီမပါဘဲနဲ့ကြော်တဲ့ခါကြတော့ပေါ့နော်တအားကြီးပွားစီမုံတွေကိုတော့မမီပါဘူးရှင်။နန်းတို့ဆိုင်တွေမှာစားတဲ့ခါမှာပေါ့နော်ဒီကြာခွေးတွေကရတဲ့အနက်တစ်မျိုးကတော့အမိုနီးယားနံဖြစ်တယ်။နောက်ဖောင်းဖောင်းအီလေးဖြစ်စေဖို့ကကြတော့ yeast လိုတာပေါ့နော် yeast ပါလို့ရှင်တော့မောကပွပွလေးဖောင်းဖောင်းအီလှလှလေးဖြစ်ပါတယ်ပေါ့နော်။ခုကအမိုနီးယားရော yeast ကိုထည့်မသုံးသားတဲ့အတွက်ကြောင့်မလို့ပေါ့နော်ကလေးငယ်ငယ်လေးတွေရောအသက်ကြီးပိုင်းလူကြီးတွေအတွက်ကောစားလို့အရန်ကိုအဆင်ပြေသင့်လျော်ပါတယ်။ yeast မသုံးထားလို့လဲပေါ့နော်ညတွေကဂျုံကိုကြိုနေထားလို့ရတာဖြစ်ပါတယ်။လွယ်ဆုံးမလုံးနီးဟင်းချက်နည်းတွေကိုကြည့်ဖို့အတွက် subscribe ပေးနာကခေါင်းလောင်းလေးကိုနှိပ်ခဲ့ပြီးတော့စောင့်ကြည့်နိုင်ပါတယ်ရှင်။ဗီဒီယိုလေးကိုစောင့်ကြည့်ရှုရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ Bye bye